ဇက်လိုက်အစ်စ်ပေါ်ကျော်ကြီးမောင်အေးအားဒီအကောင်ကလေးကနာမည်နဲ့လိုက်အောင်အေးတဲ့ကောင်လေမောင်အေးတက်လာရင်တိုင်းပြီးတော့အေးအေးဆေးဆေးဖြစ်မှာပဲဟုမွေအေးကွန်လဲသည့်ဇက်လန်းကိုပြန်ဆနေကြပြန်ပါသည်ကျွန်တော်မိတ်ဆွေများအားလုံးမင်္ဂလာပါဒီနေ့ကျွန်တော်ဖတ်ပြပေးမယ့်စောင်းပါတဲ့ဘုကတော့အဝေးရောက်တဏ္ဍမန်တူရေးသားတဲ့ပြည်သူရင်ဝင်တို့ပြေးဝင်လှဲ့ပါတော့ဘုံမောင်အေးရယ်ဆိုတဲ့စောင်းပါပဲဖြစ်ပါတယ်မြမဆရာနာရှင်များဤအဖေကြီးဦးနေဝင်သည်ဆက်စရာဒရိုက်တာကြီးတဦးနဲ့မချာနာပဲ၎င်း၏စစ်အာဏာရှင်စနစ်တပ်ဆိုးခြေစည်းရေးအတွက်3939စစ်အာဏာရှင်ဇက်လန်းများတွင်မင်းသားနှင့်လူကျန်းများကိုထိတိမိမိသေယုတ်ဆောင်ခိုင်းလေရှိပါသည်မင်းသားသေယုတ်ဆောင်ကောင်း၍အကယ်ဒမီစုရရှိသွားလင်လဲဒရိုက်တာဦးနေဝင်းသာခံစားရပြီးလူကျန်းဇက်ဖို့ကောင်း၍အကယ်ဒမီစုရရှိသွားပြန်လင်လဲဒရိုက်တာဦးနေဝင်းအတွက်ပင်ဖြစ်ပါသည်မြန်မာနိုင်ငံရေးသမားများအများစုသည်ဒရိုက်တာဦးနေဝင်း၏လူကျန်းဖြစ်သောထောက်လန်းရေးဗိုလ်မှူးချုပ်တင်ဦးဤနီမျိုးစုံဖြင့်နှိမ့်ဆက်မှုများကိုနှစ်ဖိုးတွေ့ဒူးတွေ့ခံစားခဲ့ကြရပါသည်။စာရေးသူဤမိတ်ဆွေတို့အား၎င်း၏ဥကောင်းကိုမလှုပ်ရှားနိုင်အောင်တန်ခွင်းဆွ၍တိုင်မာတုံ့နှောင်ထားပြီးဥကောင်းတက်တက်ရှိရေအိုးမှရေတစက်တစက်စီအုံနောက်တက်တက်သို့ဆယ်စက္ကန့်တစ်ချိန်ဂျိုကျစေသည့်နည်းဖြင့်နှိမ့်ဆက်ခဲ့ပါသည်။ယင်းအချိန်ကာလတွင်ဒရိုက်တာဦးနေဝင်း၏မင်းသားကျော်ကလက်ညှိုးထောင်ခေါင်းငိတ်လဘယုံသာတရုတ်ဆောင်ရသောဗိုလ်ချုပ်ကြီးစံယူပင်ဖြစ်ပါသည်။နောက်ပိုင်းတွင်မြန်မာကိုယ်တော်လေးထောက်လိုင်းရေးတင်ဦးအားဇလိုက်မင်းသားအဖြစ်မဆာလာပါတီတွဲဘက်ကြီးတွဲဘက်အထွေထွေတွင်ရင်မူနေရာသို့ပို့ပေးခဲ့ပါသည်။စာရေးသူကိုတွေ့နိုင်ငံတော်ကောင်စီဥက္ကဋ္ဌဖလားကောက်သီးရိုက်ပြိုင်ပွဲစုပွေးပွဲအခမ်းအနားတစ်ခုတွင်အခမ်းအနားမှုကနိုင်ငံတော်ကောင်စီဒုတိယဥက္ကဋ္ဌနှင့်မဆာလာပါတီအထွေထွေအတွင်ရင်မူချုပ်ဗိုလ်ချုပ်ကြီးအေကိုကပထမရသူအားစုပေးပါလိမ့်မည်ဟုကြေညာရာတွင်တရင်တော့တဦးနှစ်ဦးကန်တာထောက်၍ဓာတ်ပုံရိုက်ကြပါသည်တွဲဘက်ကြီးဗိုလ်မှူးချုပ်တင်ဦးစုပေးပါလိမ့်မည်ဟုကြေညာလိုက်ရာတွင်တရင်တော့များရုပ်မြင်သံကြားရိုက်ကူးသူများသည်ဗိုလ်မှူးချုပ်တင်ဦးအားမိမောင်ထိုးပြီးတစ်ဖြက်ဖြက်ရိုက်ကူးကြပြီးပရိသတ်ကြီးလက်ခုပ်ဩဘာသံများလည်းစုညံသွားပါသည်ဗိုလ်မှူးချုပ်တင်ဦးသည်ဗိုလ်ချုပ်ကြီးအေးကိုထက်ရာတို့ရောတောင်းရင်ပါငဲပင်ငဲတော်ညာလဲရိုက်တာဦးနေဝင်းအဓိကဇက်လိုက်မင်းသားဖြစ်နေပြီအစိုးရဌာနပေါင်းစုံတွင်လဲဗိုလ်မှူးချုပ်တင်ဦးဤတပည့်ထောက်လိုင်းရေးစစ်ဗိုလ်များကအကောင်ကြီးများဖြစ်နေကြက၎င်းတို့ဤဆရာကြီးဗိုလ်မှူးချုပ်တင်ဦးဟာဟော်လန်ဖားကြခြင်းသည်တပတ်လူဗိုလ်ချုပ်ကြီးအေးကိုအားလူပေါ်လဲတွင်အချက်တကွဲအကျိုးနယ်ဖြစ်စေခဲ့ပါသည်ပထမဆုံးရရှိသည့်ဗိုလ်ချုပ်ထွန်းရီဤမျက်နာတွင်လဲမကြေနပ်သည့်အရေးအယောင်များလွှမ်းမိုးလျက်ရှိနေပြန်ပါသည်ထောက်လိုင်းရေးတင်ဦးဤဇယိုက်သည်လဲလူကျန်းဘဝမှမင်းသားဖြစ်လာသူပြီးပြီးတော့တကြီးသားကဲ့သို့နေရာတကာတွင်နောက်လိုက်တစ်ပည့်အာကိုဖြစ်လူတင်ကျဲလောက်ခဲ့သည့်ဇက်လမ်းမှအစပြုပြီးဗိုလ်ချုပ်ထွန်းရီနှင့်ချေမြန်တက်ရေးမှစစ်ဗိုလ်များကထချဲကြ၍ရိုက်တာဦးနေဝင်းသည်၎င်း၏တူသားကဲ့သို့ခေမင်သောဇက်လိုက်ကြီးတင်ဦးအားပြားကီဟာအမှုများဆင်ပြီးထောင်သွင်းအချင်းချလိုက်ရပါသည်ယခုနာဝတာခေတ်တွင်ဒရိုက်တာဦးနေဝင်း009ဇက်ကားများတွင်လူကျန်းဗိုလ်ချုပ်စောမောင်အားဖြုတ်ချပြီးမင်းသားဗိုလ်ချုပ်တန်းရွှေအားမခုတ်တက်သောကြောင်သူတော်အဖြစ်ပြုတ်ဆောင်စီကဗိုလ်ချုပ်စောမောင်ခေတ်တွင်ဖမ်းဆီးထားသောနိုင်ငံရေးသမားတချို့တို့ကိုလွှတ်ပေး၍လူသားပြောင်း၍မူမပြောင်းသောဆေးအာဏာရှင်ဇလန်းများကိုတွေ့မြင်နိုင်ပေသည်ချစ်လင်းလုံးဒီမိုကရေစီအရေးတော်ပုံကြီးတွင်လည်းလူကျန်းစိန်လွင်နှင့်ဇက်လိုက်ဒေါက်တာမောင်မောင်တို့အားတလဲစီပွဲထုတ်ခဲ့တော်လဲလူတို့ကြီးကလုံးဝလက်မခံကြ၍ဦးနေဝင်းဇလန်းများပျက်စီးသွားခဲ့ရပါသည်ယခုတပန်ဇက်စရာကြီးဦးနေဝင်းနှင့်၎င်း၏အစုရှယ်ယာဝင်များဖြစ်ကြသည့်မာဆာလာတဆညာနှင့်နာဝါဒာများကဇက်လိုက်အစ်စ်ဗိုလ်ချုပ်ကြီးမောင်အေးအားဒီအကောင်ကလေးကနာမည်နဲ့လိုက်အောင်အေးတဲ့ကောင်လေမောင်အေးတက်လာရင်တိုင်းပြီးတော့အေးအေးဆေးဆေးဖြစ်မှာပဲဟုမွေအေးကွန်လဲသည့်ဇက်လန်းကိုပြန်ဆနေကြပြန်ပါသည်မင်းသားမလောက်ရ၍ပတ်မထိုးပေါက်ကြမိဗိုလ်ချုပ်ခင်ညွန့်နှင့်၎င်း၏စစ်တော်လိုင်းရေးများ၏စကားအရအဆိုပါသောမြန်မာနိုင်ငံတွင်အချမ်းသာဆုံးသောနာဝတအတွင်းရင်မူနှင့်ဒုတိယဗိုလ်ချုပ်ကြီးတင်ဦးနှင့်၎င်း၏ပါရနာဗိုလ်ချုပ်ကြီးမောင်အေးတို့အောက်စုသာဖြစ်ကြောင်းမြန်မာနိုင်ငံတွင်၄-၅နှစ်အတွင်းဇပွဲတစ်လုံးအလုသမာ၃ရုံနှင့်မတည်ခဲ့ပြီးယခုတန်းပေါင်း2300ရမ်းသာနေသောချမ်းတရုတ်မြန်မာမေဖလာဝါဘန်ပိုင်ရှင်ဦးကျော်ဝင်း၏ပါရနာများသည့်တင်ဦးအောက်စုကဗိုလ်ချုပ်များပင်ဖြစ်ကြောင်းသိခဲ့ရပါသည်
ayenshin siwa yi loga rin. Gongtong lo ngan tkhu ma. Sang aya gai nong tra po yi. Amya son twa di suwa ga. Alon ayye son ya do. Alon anaya jito lo ngan miya pshi yi. Mamang gangan siwa yi dama miya la chong di shi ba di. Dana siwa yi magazin. Thangguya goza ngagun ni. Auto ba la thou din pa chi do. Nyama mi pla wa ujo wen yi. Tama hao chen shanta chwe wa di za lango. Pachu ya du miya ga. Nyama na ngan ni kebya ni bi. Aso ya ma shi do jo. Kebya tati miya ga yeku lo po bao ni jo. Na khaong shou jya ba di. Nido bhen so zi ga mu. Nyama na ngan yi anaga ye go. Gain dwe phe shen ya mi du di. Along e do bo mong e bhen phe ba di. Bo mong e di. Se ana shen za lama. Paishen, Dryda, Ule Wengi, Menda Miya Ni Lujia Miya Yi Bwa Pya Se Miya Gu. Pai Gapo Ren Shuzha Bi Pya Pa Di. Yoda Do Sebo Hao Miya Di. Pidu Da Gaung, Pida Zha Pi. Pidu Yengwen Duen Do. Pianle Yau Chi Liya Si Ni Jha Pa Di. Menda Ji Usan Yu Ni. Lujia Ji Usan Yu Ni No Di. Shambha Gwa Ren, Sita Miya Asang Jha Pi. Tata Long, Pidu Luru Ni Kengwa Liya Si Ga. Ay Nguyen Bo Nga Ye Gan Nguyen Me. Si Ni Jha Pa Di. Along Edo Pujo Ji Maung Yi A. Yoda do siddhi ro miya ni adu. Yidu yengwen dwen do. Yengwen leba do hu. Yedda mong jie. Tai don lai ya ba li. Awayao tanamanda u. Thangguwa koza ngakun ni ka yita da ba. Yidu yengwen do wen la mo wen la do. Asha inga. Song pia bidwa ba li. Song di nara wide dugu jenzi ko. Jezu tupen di maare. Chano chane ma jeku gado sabi miya ko. Taboja nita de su hin. Nao le narao na yao. Taigan sakwari di pike wu. Yedda yekhan ba li kanya.